ကျွန်တော်ကနိုင်ဘူးတွေမရောက်တော့เนาะနိုင်ဘူးတွေမရောက်တဲ့အတွက်ကျွန်တော်ကကားရန့် supply မှာကားရန့်ပြအောင်เนาะကျိုးထုတ်လိုက်တာ